နမဲကျော်အီတလီပီစာမြို့ရဲ့ရိမ့်ရွက်မျော်စင်ဘလို့ဖက်လာခဲ့တယ်လေပီစာမြို့ရဲ့ရိမ့်ရွက်မျော်စင်နဲ့ပီစာဖျားရှိခိုးကျောင်းတို့သည်ပီယာဇာဒီမီရာကိုလီဟုခေါ်တော့တမိုင်းဝင်ရင်ပြင်းတွင်တည်ရှိသည်၎င်းကိုအံ့ဝယ်ရင်ပြင်းဟုလဲလူသိများသည်ဤဖျားရှိခိုးကျောင်းကို1603ခုနှစ်တွင်စတင်တည်ဆောက်ခဲ့သည်၎င်းကိုဘီတုကာပညာရှင်ဘူရှ်ကီတိုမှဒီဇိုင်းထုတ်ခဲ့ပြီး Romanes ဘီတုကာလက်ရာဤလက်ရာမြောက်သောလက်ရာတစ်ခုဖြစ်လာပြီးပီစာဤချမ်းသာကြွယ်ဝမှုနှင့်ဩဇာလွှမ်းမိုးမှုကိုပြသနေသည်ရိမ့်ရွက်မျော်စဉ်တိဆောက်ခြင်းကို1183ခုနှစ်တွင်ဖျားရှိခိုးကျောင်းဤခေါင်းလောင်းမျော်စဉ်အထိစတင်ခဲ့သည်သို့တော့ပျော့ပြောင်းသောမြေပြင်သည်၎င်း၏အလေးချိန်ကိုမထောက်ပံ့နိုင်သောကြောင့်တိဆောက်နေစဉ်အတွင်းမျော်စဉ်သည်ရိမ့်နှက်လာခဲ့သည်ကံမကောင်းစွာပဲနှစ်တရာနီးပါးကြာပြီးတော့မှစောင်းနေတဲ့မတီငိမ့်မှုကပြန်လည်စတင်ခဲ့ပါတယ်။စောင်းမှုကဆက်လက်တိုးပွားလာခဲ့ပါတယ်။အင်ဂျင်နီယာတွေကအပေါ်တက်အတရပိုပို့ပါတဲ့ဆောက်လုပ်ပစ္စည်းတွေကိုအသုံးပြုပြီးဒီပြဿနာကိုဖြေရှင်းဖို့ကြိုးစားခဲ့ကြပါတယ်။ဒါအပြင်သူတို့ဟာအရင်တက်နဲ့မတူပဲမျော်စင်ကိုဒေါင်လိုက်တီးဆောက်ခဲ့ကြပါတယ်။ဒီနည်းပညာကမျော်စင်ဟာစောင်းမနေဘူးလို့မြင်ရောင်စေလိမ့်မယ်လို့သူတို့ထင်ခဲ့ကြပါတယ်။ဒီစ조사မှုတွေရဲ့ရလက်အနေနဲ့မျော်စင်ဟာငပြောသည့်ပုံတရံကိုရရှိခဲ့ပါတယ်။ဒီလိုစ조사မှုတွေရှိနေပေမဲ့လေစောင်းမှုကဆက်လက်တိုးပွားနေပါတယ်။6နှစ်ကြာတိဆောက်ဒီနောက်အထက်9ထက်ပြီးစီးသွားတဲ့အခါစစ်ပွဲကြောင့်ဆောက်လုပ်ခြင်းကိုထပ်မံရပ်တန့်ခဲ့ရပါတယ်။ပီစာမျော်စင်တိဆောက်မှုကို1388ခုနှစ်မှာအပြီးသတ်ခဲ့ပါတယ်။ယနေ့ခေတ်တွင်တော့အဆောက်အဦနောက်ခုလုံးသည်ကဘာပေါ်တွင်အထင်ရှားဆုံးသမိုင်းဝင်အထင်အကန့်များတဲ့ကတစ်ခုဖြစ်ပြီး UNESCO ကမ္ဘာအမွေအနှစ်နေရာ၏အစိတ်အပိုင်းတစ်ခုဖြစ်ပါတယ်။ကြည့်ရှုပေးတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်။နောက်အပိုက်တွေကိုလည်းဆက်ပြီးဝေမျှပေးသွားမှာဖြစ်ပါတယ်။ဒီဗီဒီယိုကိုသဘောကျတယ်ဆိုရင် like နဲ့ follow တွေကိုနှိပ်ဖို့မမေ့ပါနဲ့နော်။